မိတ်ဆွေတို့အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ဆရာပိုင်း 2D 3D channel မှာပြန်လည်ပြီးကြိုဆိုလိုက်ပါတယ်အကျွန်တော်ဒီနေ့မှာတော့မိတ်ဆွေတို့ကိုချက်ပြပေးမယ့်အကြောင်းရင်းက16ရက်9လ2023အတွက် 3D အရန်လာတဲ့ site လေးကိုချက်ပြပေးသွားပါမယ်အဲ့ဒီက site လေးကကျွန်တော်တို့68တုံးကကျွန်တော်ဒက်အောင်ခဲ့တဲ့ site လေးပေါ့တော့အဲ့ဒီက site လေးကိုကျွန်တော်ကဒီဗီဒီယိုမှာအခု16ရက်9လ2023အတွက်ကျွန်တော်တို့ siteအဲ့ဒီကရတဲ့ site လေးကိုကျွန်တော်ဒီဗီဒီယိုမှာချက်ပြပေးသွားပါမယ်။ဒါကြောင့်မိတ်ဆွေတို့ကျွန်တော်ဒီဗီဒီယိုလေးကြည့်ပြီးတော့ channel ကို subscribe မနေရသလိုရှိရင် subscribe တရားတစ်ချက်နေပါအောင်ဗျာ။ပြီးလို့ရှိရင်ကျွန်တော်ဒီ channel မှာဆိုရင်ကျွန်တော် 2D နဲ့ပတ်သက်တဲ့အကြောင်းအရာတွေဖြစ်တဲ့ကျွန်တော်တို့အပူလာရဲ့ဘာတွေထိုးရမယ်။ပြီးလို့ရှိရင်ကျွန်တော်တို့အဲ 2D ကိုပေါ့နော်တင်ပြရလေးမှာဘယ်လိုပေါ့အောင်မလဲ။ပြီးလို့ရှိရင် 2D နဲ့အကြောင်းအရာပတ်သက်တာတွေကျွန်တော် channel မှာအများကြီးတင်ထားရပြ။မိတ်ဆွေတို့ကစိတ်ဝင်စားရဆိုလို့ရှိရင်ကျွန်တော်ဒီ channel ရဲ့ဗီဒီယိုလေးတွေကိုကျွန်တော်ရဲ့ဒီ channel ထဲဝင်ပြီးတော့ဗီဒီယိုလေးထဲမှာကြည့်ရှုပေးလို့ရပါတယ်ဗျာ။ကဲဒါဆိုရင်တော့ကျွန်တော်ဆက်နပြောသလို 2D sorry ကျွန်တော် 3D ပေါ့နော်စကြာကူလာ2023အတွက်အရန်လာတဲ့ site ပြီးလို့ရှိရင်အောင်ဖို့ချန်အရန်များတဲ့တခွက်ကောင်းလေးနဲ့အတူကျွန်တော်ချက်ချပေးသွားပါမယ်ဒါကြောင့်မိတ်ဆွေတို့ဗီဒီယိုလေးကိုဆက်လက်ကြည့်ရှုပေးကြပါဦးနော် okay ပါဗျာဗီဒီယိုလေးကနေပြန်လည်ပြီးကြိုဆိုလိုက်ပါရနော်ကျွန်တော်ဒီမှာဆိုရင်တော့ထိပ်စီးပြဖို့အတွက်ကျွန်တော်ထိပ်စီး site လေးရေးထားတယ်ပြီးလို့ရှိရင်ဒီမှာအလဲ site ရေးထားတယ်ကျွန်တော်တစ်ဖက်ညံ့တော့ပါဆိုလဲကျွန်တော်အပိတ် site လေးကိုရေးထားတယ်ဒါတော့ထွက်စင်ပြီးတာလေးပေါ့နော်အဲ့တော့ base view ကဒီ site လေးရန်လာတာဖြစ်တဲ့ view လေးကိုမကြော်ဘဲနဲ့အစအဆုံးကြည့်ရှုပြပါနော်ဒါပေမဲ့ base view ကရန်လာတဲ့ကွင်းတွေ့ပြီးတော့ကျွန်တော်တကွက်ကောင်း site လို့လည်းတွေ့မြင်အောင်ဖြစ်ပါလေဗျာဒါဆိုလို့ရှိရင်ကျွန်တော်ထိပ်စီးလေးရင်စရှာလဲအောင်နော်ဒါထိပ်စီးဘယ်ကနေသွားမလဲဆိုလို့ base view တစ်ချက်တစ်ချက်လေးကြည့်ရှုပြပါဟောဒီမှာဗျာကိုတလုံးရင်ဟောဒီကကိုတလုံးလေးရင်ဟောဒီမှာ၃ညာတလုံးလေးရင်ဟောဒီမှာရှိတဲ့၆တလုံးလေးရင်၃လုံးကိုကျွန်တော်တို့ပေါင်းပြရမယ်ဗျာနော်အဲ့က3လုံးပေါင်းမယ်ကျွန်တော်9ရဲ့3ညရဲ့ကျွန်တော်6ရဲ့ပေါင်းတော့9ရဲ့3ညရဲ့ပေါင်းတော့9ရဲ့6ရဲ့ပေါင်းတော့ကျွန်တော်တို့5ဆိုပြီးရရှိပါတယ်ဗျာနော်အဲ့ဒီက5လို့ကျွန်တော်ရေးလိုက်ပါတယ်ဗျာအဲ့ဒီက5လေးကိုကျွန်တော်တို့ပါဝါချိန်းပြရမယ်တဲ့5ရဲ့ပါဝါအနေနဲ့3ညဖြစ်ခဲ့ပါတယ်ဗျာဒါဆိုကျွန်တော်ဒီမှာဒါကတော့ပါဝါချိန်းထားပြီတော့ကျွန်တော်ပါဝါလို့ရေးလိုက်မယ်နော်အဲ့တော့ကျွန်တော်တို့ပေါင်းခြင်းက5ရတယ်5ရဲ့ပါဝါအနေနဲ့ကျွန်တော်တို့3ညကို5ပါဝါ3ညအနေနဲ့ပြောင်းလိုက်တယ်ဗျာအဲ့ဒီက3ညလေးဟာလေဟောဒီမှာကျွန်တော်တို့အဲဒီကတုံညာလေးရဟောဒီမှာကျွန်တော်တို့နောက်ရက်ဂွေလုံးကကျွန်တော်တုံညာ1ကိုဆိုပြီးကျွန်တော်တုံညာထိပ်စီအနေနဲ့ဆင်ခဲ့တယ်တဲ့ဗျဒါဆိုလို့ရှိရင်ကျွန်တော်တို့အထိပ်စီအောင်တဲ့ပုံစံမျိုးပေါ့နော်အဲဒီမှာတုံညာ1ကိုဆိုတဲ့ကျွန်တော်ဆိုင်လေးပါဟောဒီမှာတုံညာထိပ်စီအနေနဲ့ကျွန်တော်တုံညာ1ကိုဆိုပြီးအောင်ခဲ့တယ်တဲ့ဗျကဲအရင်မလောက်လိုက်ရမေးဆိုတော့အရင်လာရင်တော့ကဲဆက်ကြည့်ကြအောင်အဲဒီတိုင်လေးပဲကျွန်တော်တို့ကဟောဒီမှာကိုတလုံးရှိမယ်ဗျဟောဒီမှာကိုတလုံးရဟောဒီမှာရှိတဲ့ခွန်တလုံးလေးရဟောဒီမှာရှိတဲ့နှစ်တလုံးလေးကျွန်တော်၃လုံးပေါင်းပေးရမယ်တဲ့ဗျနော်ကဲ၃လုံးပေါင်းပြီးမယ်ကိုခွန်နဲ့၃လုံးပေါင်းပြီဗျာကိုရခွန်ရပေါင်းတော့6 6ရနဲ့ပေါင်းတော့8ဆိုပြီးရရှိပါတယ်ဗျာနော်အဲဆိုကျွန်တော်ဒီမှာ8လို့ရေးလိုက်တယ်ဗျာကဲပေါ်လို့ပဲကျွန်တော်ပါဝါချိန်ရမယ်ဗျာ8ရပါဝါက3ဗျာနော်ကဲအဲဆိုကျွန်တော်ဒီမှာ3လို့ရေးထားတယ်8ပါဝါ3ပါဗျာကျွန်တော်ပါဝါလို့ရေးလိုက်မယ်နော်ကဲပါဝါချိန်ထားတာပါအဲ့ဒီ8ပါဝါ3နဲ့မှာတဲ့ကျွန်တော်တို့ဒီနောက်ဂွေလေးမှာပေါ့နော်ကျွန်တော်ဒီနောက်ဂွေဆိုတော့ကျွန်တော်ဒီနောက်ထွက်စင်မှာနောက်ထွက်စင်မှာဆိုရင်လည်းကျွန်တော်တို့အဲ့ဒီက8ခွန်နှစ်ထဲမှာတဲ့ဟောဒီမှာကျွန်တော်တို့ဒီ8 3ဆိုတော့ကျွန်တော်တို့အချင်းလေးတွေကနေပြီးကျွန်တော်တို့မှာ8တလုံးလေးဟောဒီမှာ8ခွန်နှစ်ဆိုပြီးကျွန်တော်တို့ထိပ်စီးအနေနဲ့အောင်ခဲ့တယ်ဗျာခဲဒီဆိုင်လေးနဲ့အတူကျွန်တော်တို့ထိပ်စီးလေးကိုဆက်သွားကြရအောင်ဗျာအရင်လာတယ်ဗျာမင်းတို့ဒီချာလေးကြည့်ရှုပေးကြပါဦးနော်မကြော်ပဲနဲ့နော်ခဲဒါဆိုရင်ကျွန်တော်နောက်တစ်ဆိုင်ဆက်သွားရအောင်နောက်တစ်ဆိုင်မှာလေဟောဒီမှာရှိတဲ့6တလုံးရှိမယ်ဟောဒီမှာကျွန်တော်တို့3တလုံးရှိမယ်ဗျာနော်ဟောဒီမှာကျွန်တော်တို့3ညာတလုံးရှိမယ်ဗျာနော်အဲဆိုကျွန်တော်ဒီ3လုံးလေးကိုပေါင်းပေးရပါမယ်ကဲအဲ့ဒီက3လုံးလေးကိုကျွန်တော်ပေါင်းမယ်ဆိုတော့6 3 3 ည3လုံးကိုပေါင်းမယ်ဆိုတော့6ရဲ့3ရဲ့ပေါင်းလို့ကျွန်တော်9လို့ရရှိပါတယ်9ရဲ့3ညရဲ့ပေါင်းတော့လေကျွန်တော်တို့9လို့ပဲရရှိပါတယ်တဲ့ကဲဒါဆိုလို့ရှိရင်အဲ့ဒီက9လေးကိုကျွန်တော်အပေါ်ကလိုပဲပါဝါချိန်ရပါမယ်တဲ့9ရဲ့ပါဝါကကျွန်တော်တို့4ဆိုပြီးရှိပါတယ်တဲ့ဗျဒါဆိုလို့ရှိရင်ကျွန်တော်9လေးအချင်းလေးပေါ့ဗျာနော်ကဲ9လေးအချင်းလေးဒီမှာရရှိတာတဲ့အဲ့ဒီက9လေးအချင်းလေးရတယ်ကျွန်တော်နောက်ရဲ့နောက်ပတ်ထွက်စင်မှာကျွန်တော်ထွက်ပေးရမယ်တဲ့ area တွေအဲ့ဒီ area တွေကနေပြောကျွန်တော်9လေးထွက်စင်လေးတွေကဟောဒီမှာပါဝါချိန်တာတဲ့လေးတလုံးလေးရဟောဒီမှာကျွန်တော်453ဆိုပြီးလေးထိပ်စီအနေနဲ့ဆင်ခဲ့ပါတယ်ဗျကဲမလောက်လားမိတ်ဆွေတို့ကြီးအရင်လာလေဗျနော်ကဲဒီ site လေးကကျွန်တော်တို့ဒီကွတ်တီအောင်ခဲ့တဲ့ site လေးပေါ့နော်အရင်ထွက်စီတော့ကျွန်တော်တို့ကွတ်တီအောင်ခဲ့တဲ့ site လေးဖြစ်တော့တယ်မိတ်ဆွေတို့တို့ဒီအပတ်မှာလေးအောင်ဖို့ကျွန်တော်အရန်ကြီးချက်များနေပေါ့နော်အဲဆိုကျွန်တော်ထိပ်စီလေးကိုချက်ကြည့်ကြရအောင်ထိပ်စီလေးကဟောဒီမှာခွန်တလုံးရှိမယ်ဟောဒီမှာခွန်တလုံးရဲ့ဟောဒီမှာ8တလုံးလေး3လုံးပေါင်းပြရမယ်ဗျခွန်ခွန်8ပေါ့ဗျနော်အဲဆိုခွန်ရဲ့ပေါင်းတော့400ရှိပါတယ်400ရဲ့ကျွန်တော်8ရဲ့ပေါင်းတော့ကျွန်တော်2လို့ရရှိပါတယ်ဗျ။ကဲ2ရဲ့ပါဝါချိန်မှာ2ရဲ့ပါဝါကခွန်အနေနဲ့ရှိပါတယ်ဗျ။ဒါဆိုလို့ရှိရင်ကျွန်တော်တို့ပါဝါအနေနဲ့ကကျွန်တော်တို့2ခွန်ဆိုတော့ထိပ်စီးလေးပေါ့နော်။2ရဲ့ခွန်ရဲ့ဆိုတော့ကျွန်တော်ထိပ်စီးလေးအနေနဲ့ရရှိပါတယ်ဗျ။ကဲရမ်းမလောက်လားမိတ်ဆွေတို့ကြီးကြည့်ပါအောင်ဗျာ။ကွတ်တီအောင်ခဲ့တဲ့ site ပေါ့နော်4ခွန်ထိပ်စီးအနေနဲ့ရရှိပါတယ်ဗျ။ကဲဒါဆိုလို့ရှိရင်ထိပ်စီးပြီးလို့ရှိရင်ကျွန်တော်တို့ဒီအလဲအတွက်ကိုဆက်သွားလိုက်အောင်ထိပ်စီးအလဲအပိတ်ပြီးလို့ရှိရင်မိတ်ဆွေတို့တည်းကျွန်တော်တကွက်လေးကိုတခြားလေးပြေးပေးမယ်နော်။ကဲဒါဆိုလို့ရှိရင်ကျွန်တော်ထိပ်စီးပြီးအလဲတစ်ချက်ကြည့်ကြရအောင်နော်။
ကမင်းဆွေတို့ရေကျွန်တော်ဒီတစ်ခေါက်တော့အလေခေါ်ခါးလေးပဲကျွန်တော်ကြည့်ရမယ်ဗျခါးလေးကကျွန်တော်ဘေးကနေပြီးတော့ကျွန်တော်တို့သွားမယ်လဲဆိုလို့ရှိရင်မိတ်ဆွေတို့ရေဒီချာလေးကြည့်ရှုပေးကြပါဦးနော်ကဲချက်ကြည့်ကြမယ်ဗျကဲဟောဒီမှာရှိတဲ့၃ညတစ်လုံးနဲ့ဗျဟောဒီမှာရှိတဲ့၃ညတစ်လုံးပြီးရင်ဟောဒီမှာရှိတဲ့၆တစ်လုံး၃ညရဲ့၆ရဲ့ပေါင်းမယ်တဲ့ဗျ၃ညရဲ့၆ရဲ့ပေါင်းခြင်းကကျွန်တော်တို့6ဆိုပြီးရရှိပါတယ်ဗျာเนาะအဲဒီက6လေးကိုကျွန်တော်တို့ပါဝါအနေနဲ့ချိန်ပြီးပါတယ်6ရဲ့ပါဝါက1လို့ဖြစ်ပါတယ်ဗျာဒါလည်းဆုံးတော့လို့ကျွန်တော်တို့ပါဝါချိန်တာပါခင်ဗျာဆိုလို့ရှိရင်ကျွန်တော်တို့6ရဲ့ပါဝါ1တဲ့ဗျာအဲဒီက6တဲ့ဆိုတဲ့ခဏလေးနှလုံးလေးရနေပြီးတော့ကျွန်တော်တို့ခဏတစ်လုံးဟာတဲ့ကျွန်တော်တို့နောက်ရက်ထွက်စင်မှာအလေခဏအနေနဲ့ဆင်းပြရမှာဖြစ်တဲ့အတွက်ဟောဒီမှာ6တဲ့ဆိုတဲ့ကျွန်တော်ဒီမှာခဏလေးတွေကကျွန်တော်1တစ်လုံးလေးဟာတဲ့ဟောဒီမှာကျွန်တော်တို့အလေခဏသုံးရတစ်ခုဆိုပြီးတော့ကျွန်တော်တစ်အနေနဲ့ဆင်ခဲ့ပါတယ်တကယ်ဒီစာလေးနဲ့တူကျွန်တော်ဆက်သွားမယ်ဗျာနော်ခင်နောက်တစ်ချက်ဆက်ကြည့်ရမယ်ဆိုတော့ဟောဒီမှာရှိတဲ့သုံးရတစ်လုံးရှိပါမယ်ဟောဒီမှာရှိတဲ့နှစ်တစ်လုံးရှိပါမယ်တဲ့ဗျာနော်ဒါဆိုသုံးရရဲ့နှစ်ရဲ့ပေါင်းတော့ကျွန်တော်တို့နှစ်လို့ရရှိပါတယ်ဗျာနော်အဲဒီကနှစ်လေးကိုကျွန်တော်ပါဝါချိန်ပါပဲနှစ်ရဲ့ပါဝါကခွန်ဖြစ်ပါတယ်ဗျာဒါဆိုလို့ရှိရင်ကျွန်တော်တို့နှစ်ခွန်ဆိုတဲ့အချင်းလေးရရှိပါတယ်အဲဒီကနှစ်ခွန်ဆိုတဲ့ကဏ္ဍလေးတွေကကျွန်တော်တို့ပါဝါချိန်ရတဲ့ခွန်လေးရတဲ့ကျွန်တော်တို့နောက်ထပ်ဆင်မှာကျွန်တော်အလေကဏ္ဍအနေနဲ့ဆင်းပြရမှာတဲ့ကဒါဆိုလို့ရှိရင်ကျွန်တော်နှစ်ခွန်ဆိုတဲ့ကဏ္ဍလေးတွေကကျွန်တော်ခွန်တလုံးတွေဟောဒီမှာကျွန်တော်တို့ခွန်တလုံး၈ခွန်နဲ့ဆိုပြီးကျွန်တော်အလဲခွန်အနေနဲ့ဆင်းခဲ့တယ်ဗျကဲဒါဆိုလို့ရှိရင်အရင်လာတယ်ဗျာနော်ဒီကောင်ကလည်းကျွန်တော်ဒဲဆိုင်လေးဖြစ်တယ်ဗျအပေလေးပါတော့နော် sorry ဗျာအလဲလေးမှာတော့ဒဲဆိုင်လေးဖြစ်တယ်ဗျကဲဒါဆိုလို့ရှိရင်ကျွန်တော်ဆက်ကြည့်ကြရအောင်ဟောဒီမှာရှိရဲ့၃ညတလုံးနဲ့ဗျာဟောဒီမှာရှိရဲ့၃ညတလုံးအဲဒီက၃ညရဲ့၃ညရဲ့ပေါင်းမယ်တဲ့၃ညရဲ့၃ညရဲ့ပေါင်းတော့၃ညလေးရရှိပါတယ်အဲဒီက၃ညကိုကျွန်တော်ပါဝါချိန်ပါမယ်တဲ့၃ညရဲ့ပါဝါက၅ဖြစ်တယ်တဲ့ကျွန်တော်၃ညငါဆိုပြီးတော့ကျွန်တော်ချိန်လေးရရှိပါတယ်ဗျာအဲ့ဒီက၃ညငါဆိုတဲ့ချင်းလေးရနေပြီးတော့တဲ့ကျွန်တော်တို့ပါဝါချိန်လာတဲ့ဟောဒီက၅လေးရကျွန်တော်တို့အလေကဏ္ဍအနေနဲ့ထွက်ပြရမှာဖြစ်တဲ့အတွက်ငါတို့တုံညာပြီးလို့ရှိရင်ထွက်စီမှာကျွန်တော်၄၅၃ဆိုပြီးတော့ကျွန်တော်တို့အလေကဏ္ဍအနေနဲ့ဟောဒီမှာကျွန်တော်၅တလုံးအပိုင်နဲ့ကျွန်တော်တို့ထွက်ခဲ့တယ်တဲ့ဗျကဲမလာဘူးလားမေးစလို့ရေနော်အရင်လာတဲ့ site လေးပါဗျာနော်ကြည့်ဒါဆိုလို့ရှိရင်တော့ကျွန်တော်တို့နောက်ဆုံးကျွန်တော်တို့ဂျန်တဲ့ site လေးရပါဖြစ်သွားမယ်ကြည့်ကြရအောင်ဗျာနော်ကဲအရင်လာတယ်ဗျာကျွန်တော်ဒီမှာကြည့်ပေးပါကျွန်တော်ဒီမှာ၈တလုံးရှိမယ်ဟောဒီမှာ၈တလုံးရှိမယ်ဗျာရှိရရှိရပေါ့နော်ကျွန်တော်6လေးရရှိပါတယ်ဗျာနော်6လေးရရှိပါတယ်အဲ့ဒီက6လေးကိုကျွန်တော်ပါဝါချင်းပြရမယ်ဗျာ6ရဲ့ပါဝါအနေနဲ့က1လို့ရှိပါတယ်ဗျာကဲဒါဆိုလို့ရှိရင်ကျွန်တော်ဒီမှာအပေါ်မှာပြန်ကြည့်တဲ့အခါမှာကျွန်တော်ပါဝါချင်းထားတဲ့ကျွန်တော်ထွက်စင်လေးဒီမှာကျွန်တော်အလေကန်းဒဲထွက်ခဲ့တာဖြစ်တဲ့ဟောဒီမှာရှိတဲ့1တလုံးလေးဟာအဲ့ကျွန်တော်တို့16ရဲ့ကုလား2023မှာထွက်ပြရမယ်ဆိုတဲ့အတွက်ဟောဒီမှာ1အလေအနေနဲ့ကျွန်တော်ရရှိပါတယ်ဒီဗျာကဲရန်လာတယ်ဗျာဒီမှာဆိုရင်ကျွန်တော်3ည6ပေါင်းမယ်6ပါဝါ1နေတယ်ကျွန်တော်1ကဏ္ဍလေးရလဲဆင်းခဲ့တယ်3ည2ပေါင်းမယ်2ပါဝါခွန်ရတယ်ခွန်နေလေးဟာမှ8ခွန်နေဆိုပြီးဆင်းခဲ့တယ်3ည3ပေါင်းမယ်3ည3ရဲ့ပါဝါအနေနဲ့5ဆိုပြီး5 3နေနဲ့5 3ဒဲဆင်းခဲ့တယ်8ဆိုတဲ့ကဏ္ဍလေးမှာကျွန်တော်ပေါင်းည6ရတယ်6ကိုကျွန်တော်ပါဝါချင်းတော့1ရရှိပါတယ်အဲ့ဒီက1လေးရဟောဒီမှာအလေအနေနဲ့ဖြစ်ပြရမယ်တဲ့ဗျာကဲဒါဆိုလို့ရှိရင်ကျွန်တော်တို့ထိတ်စီးမှာကျွန်တော်တို့2ခွန်ထည့်ရတဲ့အလဲမှာ100ရှိထားပြီဆိုတော့ကျွန်တော်တို့နောက်ဆုံးကြံနေကျွန်တော်တို့ဘာသွားမလဲဗျအပိတ်လေးကိုပဲကျန်တော့ရပြန်တော့ဒါဆိုလို့ရှိရင်ကျွန်တော်တို့အပိတ်လေးတော့ပဲဆက်သွားလိုက်ကြအောင်နော်ဒီအပိတ်လေးမှာလည်းကျွန်တော်တို့တခြားလေးကြည့်ရှုပေးကြပါနော်မိတ်ဆွေတို့မျက်စိမလဲပါနော်ကဲဒီအပိတ်လေးတော့ဆက်ကြည့်ကြအောင်အပိတ်လေးမှာဆိုရင်လည်းဟောဒီမှာရှိတဲ့ဟောဒီမှာရှိတဲ့3ညအော် sorry ဟောဒီမှာရှိတဲ့1ရဟောဒီမှာရှိတဲ့9ရပေါင်းပေးရမယ်တဲ့9ရကျွန်တော်တို့1ရပေါင်းတော့ကျွန်တော်30ဆိုပြီးရရှိပါတယ်ဗျကဲဒါလေးကိုမှတ်ထားပေးမယ်ကဲဒါပြီးလို့ရှိရင်ကျွန်တော်ဟောဒီမှာရှိတဲ့ကျွန်တော်တို့ခွန်တလုံးလေးရဟောဒီမှာရှိရနှစ်တလုံးလေးပေါင်းပေးရမယ်တဲ့ကဲပေါင်းချင်းလေးကကျွန်တော်တို့ကိုအနေနဲ့ရရှိပါတယ်ဗျာတကယ်ကဲဒီလိုလေးပါကဲပြည့်ကျော်တရားရှင်းပြပါမယ်ဆက်သွားလိုက်အောင်နော်ဟောဒီမှာရှိတဲ့ကျွန်တော်တို့ငါးတလုံးလေးရပဲမိတ်ဆွေတို့ဟောဒီမှာရှိတဲ့ငါးတလုံးလေးဟောဒီမှာရှိတဲ့သုံးတလုံးလေးပေါင်းပေးရမယ်ဗျာငါးရဲ့သုံးရဲ့ပေါင်းတော့ကျွန်တော်၈ဆိုပြီးရရှိပါတယ်ဗျာကဲဒါဆိုလို့ရှိရင်ကျွန်တော်တို့နောက်ဆုံးကြံတဲ့ကဏ္ဍလေးဟောဒီမှာကျွန်တော်တို့နှလုံးလေးပေါင်းခြင်းဟာတဲ့ကျွန်တော်တို့ဘာအနေနဲ့ဆင်းပြရမလဲမိတ်ဆွေတို့ဟောဒီမှာကျွန်တော်တို့19 8ဆိုကျွန်တော်တို့ကြီးစင်ငယ်လိုက်အနေနဲ့ဟောဒီမှာကျွန်တော်တို့ကတေချာပေါ့ကျွန်တော်တို့ခွန်တလုံးအနေနဲ့ဆင်းပေးရမယ်တဲ့ဗျခင်။ဒါဆိုလို့ရှိရင်19 8ခွန်ပေါ့နော်။ဒါဆိုလို့ရှိရင်ဒီအလဲနဲ့နောက်ပိတ်ပေါင်းခြင်းနဲ့ပေါ့နော်။ဒါဆိုလို့ရှိရင်ကျွန်တော်အစွမ်းတော်ဒီမှာအလဲတလုံးကကျွန်တော်တို့ဘာရထားလဲမေးဆိုလို့တစ်လို့ရရှိထားတယ်ဗျခင်။ဒါဆိုလို့ရှိရင်ခွန်ရဖို့အရေးဆိုရင်ကျွန်တော်တို့ဟောဒီမှာနောက်ပိတ်အနေနဲ့ကကျွန်တော် 6 တလုံးလေးဖြစ်လိုက်ရမယ်တဲ့။ 6 တလုံးလေးဖြစ်လိုက်လို့ရှိရင်ကျွန်တော် 16နှလုံးပေါင်းလို့ရှိရင်ကျွန်တော်ခွန်ဆိုပြီးရရှိပါတယ်ဒါဆိုလို့ရှိရင်ဒါကကြတော့ကျွန်တော်တို့ကြီးစင်ငယ်လိုက်နေနဲ့ဆင်ခဲ့တဲ့19 8ခွန်ဆိုပြီးတော့ကျွန်တော်တို့ယူလိုက်တဲ့အပေလေးပဲဖြစ်ပါတယ်ဒါဆိုလို့ရှိရင်အပေကဏ္ဍအနေနဲ့ကဟောဒီမှာ6ဆိုပြီးတော့ကျွန်တော်အပေအနေနဲ့ကျွန်တော်တို့ရရှိပါတယ်ဗျဒါဆိုလို့ရှိရင်6ပေအနေနဲ့ရရှိပါတယ်ကဲဒါဆိုလို့ရှိရင်တော့ကျွန်တော်တို့ကဏ္ဍလေးကိုတစ်ချက်ပြန်ပြီးတော့ဆင်လိုက်ကြမယ်ဗျာနော်ကဏ္ဍဆင်လေးကတော့ကျွန်တော်ရှည်ရှည်ဝွင့်ရေးမနေတော့ကျွန်တော်ဒီမှာပဲရေးပစ်လိုက်မယ်နော်ဒီမှာပဲရေးပစ်လိုက်မယ်ဆိုတော့ကမေးစုတို့အတွက်ဟိုရှိရှိကုန်းကိုဟိုဘက်တော့ကြည့်နေရမှာဆိုတော့ဒါဆိုလို့ရှိရင်ကျွန်တော်ဒီမှာ16ရက်9လ2023အတွက်
3D ဟာဆိုရင်တော့နောက်ဒီမှာကျွန်တော် 3D ကိုရေးထားလို့ပါတယ်เนาะကြည့်ဒါဆိုလို့ရှိရင်ကျွန်တော်ထိပ်စီးအနေနဲ့ကနှစ်ခွန်ရရှိရဖြစ်တဲ့အတွက်နှစ်တလုံးထိပ်စီးအလယ်အနေနဲ့ကကျွန်တော်တို့1ထိပ်စီးရှိတယ်ဟောဒီမှာနောက်ပိတ်အနေနဲ့ကကျွန်တော်တို့6လေးရရှိရတာဖြစ်တဲ့အတွက်နှစ်1 6ဆိုတဲ့ကဏ္ဍလေးတလုံးရေเนาะပြီးလို့ရှိရင်ဒီမှာကျွန်တော်တို့ခွန်ထိပ်စီးအနေနဲ့ခွန်ရေကျွန်တော်အလယ်1ရေအပိတ်6အနေနဲ့ကျွန်တော်တို့ကဏ္ဍလေးထိုးဖို့က2ကွက်ထဲပါတယ်ဗျာကြည့်မိတ်ဆွေတို့ရေနှစ်1 6နဲ့ခွန်တက်6ဆိုပြီးအရင်လာတဲ့ site လေးပဲဖြစ်ပါလိမ့်ဗျဒီ site လေးကကျွန်တော်တို့အပေါ်မှာရရှိထားတဲ့ကျွန်တော် 3D ကနေ site လေးကနေတဲ့အောင်ခဲ့တဲ့ site လေးဖြစ်လို့မိတ်ဆွေတို့ကိုပြန်လည်ချက်ပတ်ပေးခြင်းဖြစ်ပါတယ်ဗျာကဲဒီ site လေးရန်လာတာဖြစ်လို့တော့မိတ်ဆွေတို့ channel တက်မယ်ဆိုလို့ရှိရင်ကျွန်တော်ဒီ video ကိုလက်မှတ်တယောက်ချက်နေပြီးတော့เนาะပြီးလို့ရှိရင်ကျွန်တော်ဒီ channel လေးကို subscribe တယောက်ချက်နေထားပေးပါအောင်ဗျာเนาะ video တင်နေတဲ့အောင်တို့အမဲတဲ့မိတ်ဆွေတို့စောင့်ကြည့်ပေးကြပါအောင်ဗျာကဲဒီနေ့ video ဒီလောက်ပါပဲဗျာ16/2023 3D နက်ကွက်ကတော့116နဲ့116ဆိုတဲ့ကဏ္ဍလေးနက်ကွက်ပဲဖြစ်ပါတယ်ဗျကဲဒီကဏ္ဍလေးကအရင်လာတာဖြစ်တဲ့မိတ်ဆွေတို့အတွက်အောင်ဖို့အတွက်အရင်ချက်များပါလိမ့်ဗျကဲကျွန်တော်နောက်ထပ်ဗီဒီယိုမှာအားလုံးနဲ့တူပြန်လည်ဆုံတွေ့ပါမယ်ဘိုင်ဘိုင်ပါဗျာ